Hello အားလုံးပဲမင်္ဂလာပါခင်ဗျာဒီဗီဒီယိုလေးမှာကကြတော့ကျွန်တော်တို့ဒီအဲ website ကလေးမှာပေါ့နော်ဒီစာမွေးဂျပန်စာမွေးပွဲဖြည့်စုကနေမှာကိုယ့်ရဲ့ level test တွေကိုသိချင်တဲ့အခါကြလို့ရှိရင်စာမွေး free ဝင်ဖြည့်လို့ရတယ်ပေါ့နော်အဲ့ဒါကိုဒီကျွန်တော်တို့ laptop desktop ပေါ့နော်ကွန်ပျူတာနဲ့ဘယ်လိုဖြည့်လို့ရတာလဲဆိုတဲ့ဟာလေးကိုပတ်သက်ပြီးတော့ကျွန်တော်ရှင်းပြသွားချင်တာပေါ့နော်အဲကြောင့်မလို့ဒီဗီဒီယိုလေးရဲ့အစကနေအဆုံးထိကြည့်ပြပါလို့ကျေးဇူးပြုတောင်းဆိုပြရစီပေါ့နော်အဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့ laptop သို့မဟုတ်ကိုယ့်ရဲ့ desktop မှာဒီလိုမျိုး web browser တစ်ခုရှိမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်အဲ့ဒီထဲမှာဝင်ပြီးတော့ကျွန်တော်တို့ရဲ့ website ကိုဘယ်လိုချလို့ရမလဲဆိုလို့ရှိရင် tonline-monline-com ဆိုရရိုက်လိုက်ပါပြီးရင် enter တစ်ချက်ခောက်လိုက်ပေါ့နော်ခောက်လိုက်တဲ့အခါကျလို့ရှိရင်ပထမဆုံးဒီမှာ Tolimoly ဆိုပြီးတော့ပေါ်တယ်ပေါ့နော်Tolimoly ဒီ GMT နဲ့ net ဆောင်ပွဲများအတွက်လေ့ကျင့်ရန်မေးခွန်းများကိုစနစ်တကျစုစည်းပေးထားသော Japanese language learning website တစ်ခုဖြစ်ပါသည်ဆိုတဲ့ဟာလေးပေါ့နော်ဒီမှာဆိုလို့ရှိရင်လေ www.tolimoly-moly.com ဆိုတဲ့ဟာလေးပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်တို့ကဒီ Tolimoly ဟာလေးကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ရဲ့ဒီ main website ကြီးတွေကိုရောက်သွားပြီပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ website မှာဘာတွေလုပ်လို့ရလဲဆိုတဲ့ဟာအသေးစိတ်ကိုကျွန်တော်တို့အသေးစိတ်ရှင်းပြပေးထားရပေါ့နော်ဒီ start right ကိုနှိပ်လိုက်တဲ့အခါကျလို့ရှိရင်ဒီမှာကို N1 N2 N3 N4 N5 ပေါ့နော်ကိုဖြည့်ရှင်တဲ့ question ကိုတန်းဖြည့်လို့ရတယ်လို့အကယ်၍ဒီအောင်မနှိပ်ဖက်နဲ့လေဒီလိုမျိုးတန်းမျိုးဒီလိုမျိုးလေးကြော်သွားလို့ရတယ်ပေါ့နော်ဒီမှာဆိုရင်တော့ကျွန်တော်တို့အသေးစိတ်ကလေးတော့ရှင်းပြပေးထားတာပေါ့နော်အဲ့ဒီထဲမှာဒီအဲ့ဆိုလို့ရှိရင်မေကွန်းဘယ်လိုဖြေရတယ်လဲမပြောပြင်ကျွန်တော်တို့ရဲ့ဒီ home page ထဲမှာဘာတွေပါလဲဆိုတဲ့ဟာလေးကိုတစ်ချက်အရင်ဆုံးပြချင်ပါတယ်ပေါ့နော်အဲ့ဆိုလို့ရှိရင်ဒီမှာ basically ရေးပြီးထားရပေါ့နော်ကိုဖြည့်ခြင်းနဲ့ဆိုလို့ရှိရင်ဒီမှာ N1 ကနေ N5 ထိဖြည့်လို့ရတယ်ပြီးရင်ဒါကတော့ကျွန်တော်တို့ပြီးတဲ့ဝန်ဆောင်မှုတွေပေါ့နော်ကျွန်တော်တို့ရှင်မှာဝန်ဆောင်မှုသုံးခြင်းနဲ့ဆိုလို့ရှိရင်ဒီ button လေးတွေကိုနှိပ်ပြီးတော့သက်ဆိုင်ရာဝန်ဆောင်မှုတွေကိုထပ်သုံးလို့ရတယ်ပေါ့နော်ဒါပေမဲ့ဒီအဓိကဒီ website မှာကျွန်တော်တို့ဒီမေကွန်းဖြည့်လို့ရတဲ့ဟာကိုပဲအဓိကပြောချင်တာဆိုတော့အဲ့ဒါလေးကိုပဲအရင်ဆုံးပြောအောင်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒါကတော့ခန်းကြီးကတ်တွေပေါ့နော်ဒီမှာဆိုလို့ရှိရင်ခန်းကြီးတွေပါမယ်ပြီးသွားတဲ့အခါကျလို့ရှိရင်ဒီခန်းကြီးနဲ့ပတ်သက်တဲ့ဘာသာပြန်စာကြောင်းတစ်ကြောင်းပါမယ်ပေါ့နော်ဒါကတော့ပြီးမှကျွန်တော်ပြပေးမယ်လောလောဆယ်ကတော့ဒီကျွန်တော်တို့ရဲ့ website မှာဘာပြီးပါလဲဆိုရင်ဟာအရင်ဆုံးပြချင်တယ်ပေါ့နော်အဲ့မှာခန်းကြီးမှာ N1 ကနေ N5 ထိပါမယ်ပြီးရင်ဝင်ရောက်လေ့ကျင့်ဖြစ်ဆိုသူဥယျာဉ်ဆိုလို့ရှိရင် N1 ကနေ N5 အထိပေါ့နော်ဒါဆိုလောလောဆယ် N1 မှာ3ယောက်ဖြည့်ပူးပြီးသွားပြီ N2 မှာဆို9ယောက်ဖြည့်ရင် N3 ဆိုလို့ရှိရင်ဒီလိုမျိုးဟာလေးတွေပေါ့နော်နောက်ပိုင်းဆိုဒီဟာလေးတွေကပိုများလာမှာပါဖြည့်ဆိုသူဥယျာဉ်များလေများသလိုပေါ့နော်ပြီးလို့ရှိရင်နောက်တစ်ခုကနည်းနည်းအရေးကြီးတာကဒီ top 5 list ပေါ့နော်ဒီမှာဆိုလို့ရှိရင် N1 ကနေ N5 အထိဝင်ဖြည့်ပူးတဲ့သူတွေထဲမှာအမှတ်အများဆုံးရတဲ့သူကိုauto ပေါ့နော်ဒီမှာလာပေါ်နေမှာပါဒီနာမည်လေးတွေက star လောက်ထားတာကဒါဖြည့်ဆိုသူတွေရဲ့ဒီ privacy အရာကျွန်တော်တို့ကခဏပိတ်ပေးထားတဲ့သဘောပေါ့နော်ဒါပေမဲ့ဘယ်သူဖြည့်တယ်ဆိုတာဒါဖြည့်ဆိုသူကိုယ်တိုင်သိမှာပေါ့နော်သူတို့နာမည်တွေကိုသူတို့ရေးခဲ့တာဖြစ်တဲ့အတွက်ဒီမှာ level က M4 ကြီးပဲဖြစ်နေတာကအမှန်များတဲ့လူက M4 level မှာပဲများနေလို့ M4 ကြီးပဲတက်ထားပေါ့နော်ဥပမာ N3 မှာအမှန်180လောက်ရတယ်ဆိုလို့ရှိရင်လည်းဒီမှာ180အမှန်အများဆုံးရပြီးတော့ဒီမှာ level ကတော့ N3 ပြောင်းသွားမှာပေါ့နော်ဒါလောလောဆယ် M4 ထဲမှာပဲအမှန်အများဆုံးဖြစ်နေရမို့လို့ M4 level ကြီးပဲတက်ပြီးတော့အများဆုံးဆိုရင်181မှတ်အောက်က161မှတ်150 148 140ခွန်ပေါ့နော်သူတို့ကတော့အမြဲဒီအတီတကျနေမှာမဟုတ်ပါဘူးကျွန်တော်တို့ကဒီဖြည့်ဆိုသူဥယျာဉ်စင်းကို6လတစ်ချိန်ဖြစ်တယ်ပေါ့နော်6လတစ်ချိန်ဖြစ်မယ်ပြီးတော့တဲ့ခါကျရင်6လတော့တင်းထဲမှာဝင်ဖြည့်တဲ့သူဥယျာဉ်ထဲမှာဘယ်သူအများဆုံးလဲဆိုပြီးတော့သူက top list က auto တန်းမြော်ဝင်တာပေါ့နော်အဲ့မှာနောက်ပိုင်းကြလို့ရှိရင်ကျွန်တော်တို့ကဒီ top 5 list ထဲမှာပါတဲ့9ယောက်ဆိုလို့ရှိရင်ကျွန်တော်တို့ကသူ့ရဲ့ဒီ rank alike ကိုစုပေးမှာပါဥမာဒီ first rank ကိုရတဲ့သူဆိုလို့ရှိရင်ကျွန်တော်တို့ကစုငွေဘလောက်ဆိုပြီးတော့ပေးသွားမှာပေါ့နော်အဲကြောင့်မလို့ကျွန်တော်ဒီ video ထဲမှာလေးတရားထည့်ပြောပါတယ်ကျွန်တော်တို့ဒီ top 5 list ကအလေကားထားတာမဟုတ်ပါဘူးကျွန်တော်တို့9လပိုင်းမှာတစ်ချိန်စုပေးမယ်12လပိုင်းမှာတစ်ချိန်စုပေးမယ်ကျွန်တော်တို့စုပေးခြင်းလို့ဒီ top 5 list ကိုထည့်ထားတာပေါ့နော်အဲ့ဒါကကျွန်တော်တို့ website မှာစာမွေးဝင်ဖြည့်တဲ့သူတွေထဲမှာအမှတ်ဒီအများဆုံးရတဲ့9ယောက်ကိုကျွန်တော်တို့စုပေးသွားမှာပါဒါပေမဲ့အဲ့ထက်မှာစီးကန်းနေတော့ရှိရပါတော့တချို့ကြတော့အဖြေတွေကိုခိုးချပြီးတော့ဝင်ဖြည့်ပြီးတော့အမှန်များသွားရဆိုလည်းမပြီးပါဘူးကျွန်တော်တို့ system မှာဘယ်သူကအမှန်တကယ်ဖြည့်တယ်ဘယ်သူကဒီမတမာနည်းရဲ့ဖြည့်တယ်ဆိုတဲ့ဟာ system မှာ check လုပ်လို့ရတဲ့ဟာကျွန်တော်တို့ထည့်ထားပါတယ်အဲ့အတွက်အမှန်များတိုင်းလည်းကျွန်တော်တို့ကဒီ top 5 လေးမှာထည့်ပြီးသွားမှာမဟုတ်ဘူးပေါ့နော်ဖြုတ်ချမှာပါအဲ့ဒါတော့ကျွန်တော်
ပုံလင်းပြောထားပြီးတယ်ပေါ့နော်အဲ့ဒါမှစာမွေးကိုအမှန်တကယ်တေချာလေးဝင်ဖြည့်ပြီးတော့အမှန်အများဆုံးရတဲ့သူဆိုလို့ရှိရင်တော့ဒီ list ထဲမှာပါမယ်ပါပြီးတော့တဲ့အခါကျရင်အဲ့ list ထဲမှာပါတဲ့သူတွေကိုကျွန်တော်တို့ကစုပြီးမှာပါဒါ top 5 list ပေါ့နော်ပြီးတဲ့အခါကျလို့ရှိရင်ဒါကျွန်တော်တို့ website နဲ့ဒီ website ကိုဘာလို့ရွေးချယ်တင်တာလဲပေါ့နော်ဒီ website ထဲမှာဘာတွေပါလဲဆိုတာရှင်းပြပြီးတယ်ပြီးရင် level တွေနဲ့ပတ်သက်ပြီးတော့ရှင်းပြထားတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ website ကိုဘယ်လိုအသုံးပြုရလဲဆိုတဲ့ဟာရှင်းပြပြီးတယ်ပေါ့နော် how to use Storymoly ပေါ့နော်အဲ့ဒီဘောက်ဒီအနာဆုံးလေးနားမှာကျွန်တော်ဗီဒီယိုနှစ်ပုတ်တင်ပြီးထားမယ်တစ်ပုတ်ကကျတော့ဒီ laptop computer နဲ့ဖြည့်တယ်ဆိုရင်ဘယ်လိုဖြည့်ရမလဲပြီးတော့လို့ရှိရင်ဖုန်းနဲ့ဖြည့်ရင်ဘယ်လိုဖြည့်ရမလဲဆိုတော့အသေးစိတ်အချက်လက်ကလေးပါတဲ့ခုလိုဗီဒီယိုတွေကိုကျွန်တော်တင်ပြီးထားမှာပေါ့နော်ဒါဆိုလို့ရှိရင်တော့ဒီဟာလေးတွေလည်းဝင်ပြီးကြည့်လို့ရတယ်ပေါ့နော်ကြည့်ပြီးတော့တဲ့အခါကျရင်ကျောင်းသားတွေအနေနဲ့ပေါ့နော်ကျွန်တော်တို့ website မှာဗာလေးလိုအပ်ချက်ရှိတယ်မိကုံးမှားနေရဖြစ်ဖြစ်ကိုနောက်ထပ်လေ့လာခြင်းနဲ့မိကုံးလေးတွေရှိလို့တင်ပြီးစီချင်တာပဲဖြစ်ဖြစ်အကြံပြုချင်တာပဲဖြစ်ဖြစ်ကျွန်တော်တို့ပေါ့နော်ဘာအကြောင်းနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ကိုအကြံပြုလို့ရပါတယ်အကယ်တင်ပြီးစီခြင်းတဲ့ဟာမျိုးလေးရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုပြောပါကျွန်တော်တို့တက်နိုင်တယ်ဆိုရင်တင်ပြီးမှာပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီ website မှာမိကုံးဖြည့်ဖို့အတွက်ဆိုလို့ရှိရင်ဘာ charges မှာကောက်ထွက်တာမျိုးမရှိပါဘူးလုံးဝ free ပါပဲဆိုတော့ဒီမှာကျွန်တော်တို့ဆက်သွယ်မယ်ဆိုလို့ရှိရင်ဒီ pattern လေးကိုနှိပ်ပြီးတော့ဒီမှာကြိုက်တဲ့နေရာကနေဆက်သွယ်လို့ရတယ် Viber ကိုနှိပ်မယ်ဆို Viber ကနေဆက်သွယ်လို့ရမယ် Facebook ကိုနှိပ်မယ်ဆို Facebook ကဆက်သွယ်လို့ရမယ်ဖုန်းဆိုဖုန်းနဲ့ပေါ့နော် email ဆိုလို့ရှိရင် email နဲ့အဲ့ဒါမှအဲ့လေးခုလုံးမှမဆက်သွယ်ခြင်းဆိုလို့ရှိရင်လည်းဒီမှာကိုယ့်ရဲ့နာမည်ထည့်မယ်ကိုယ့်ရဲ့ email ထည့်မယ်ကိုပြောချင်တဲ့အကြောင်းအရာလေးထည့်ပြီးတော့ send message ကိုနှိပ်လိုက်ရင်လည်းကျွန်တော်တို့ရှိကိုရောက်ပါတယ်ပေါ့နော်ကဲဟုတ်ပြီအဲ့ဒါဆိုကျွန်တော်စကားပြောရရင်ရှည်သွားပြီပေါ့နော်ရှည်သွားပြီဆိုတော့ကျွန်တော်ဒီမှာမိကုံးစပြကြည့်အောင် N1 နေ N5 တိရှိရကျွန်တော် N4 ကိုရွေးလိုက်မယ်ပေါ့နော်ဟုတ်ပြီတစ်ချက်နှိပ်လိုက်တယ်အဲဒါဆို N4 စာမျက်နှာကိုရောက်သွားပြီစာမျက်နှာမှာဒီမှာ available exam ပေါ့နော်စာမွေးဖြည့်လို့ရတဲ့မိကုံးကဘယ်နှခုရှိလဲဆိုတော့9ခုအဲဒါဆို1 2 3 4 5 6ခုမိကုံး9ခုရှိတယ်ပြီးသွားလို့ရှိရင်နောက်ထပ်ကျွန်တော်မိကုံးတွေထပ်တင်အောင်ပါပါဘယ်ခုနှစ်ဒီကြံလေးလဲဆိုလို့ရှိရင်အောက်မှာအများကြီးခုနှစ်ဒီကြံသေးတယ်အဲခုနှစ်ကမိကုံးတွေကိုလည်းကျွန်တော်တင်ပြီးတော့ဖို့အစီအစဉ်ရှိပါတယ်ပေါ့နော်အဲဆိုတော့ဒီထဲမှာမှကျွန်တော်မိကုံးတစ်ခုကိုစမ်းဖြည့်ကြည့်မယ်ပေါ့နော်ဥပမာ2013 practice test B ပေါ့နော်ဒီကောင်ဖြည့်ကြည့်မယ်ဆိုရင်အဲကောင်လေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးတော့တဲ့အခါကျလို့ရှိရင်မိကုံးဖြည့်ဖို့အတွက်8စက္ကန့်စောင့်အောင်မယ်ပေါ့နော်ဒီကြားလက်ကောင်ပြထားတာလေးကဒါကြော်ညာလေးပဲဖြစ်ပါတယ်ဒီကြော်ညာဒါကြော်ညာပေါ့နော်ဒီအောက်မှာကျတော့ဒီမှာအစင်းသင်းဖြစ်ပါသည်လဲပေါ်တယ်ပြီးမိကုံးစဖြည့်ပြီးဆိုရင် button လဲမီးလင်းလာပြီပေါ့နော်အဲဆိုကျွန်တော်အဲ့ button လေးကိုနှိပ်လိုက်တဲ့အခါကျမိကုံးစာမျက်နှာကိုရောက်တော့မှာပါနှိပ်လိုက်ပြီပေါ့နော်နှိပ်လိုက်ပြီးတဲ့အခါကျတော့ဒီမှာတွေ့လားတိုင်းလေးကအချိန်လေးကတိုင်မာလေးကစပြီးတော့မှတ်တယ်ပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်တို့က2နာရီနဲ့5မိနစ်ဟုတ်တယ်2နာရီနဲ့5မိနစ်ပဲအချိန်ပေးပါတယ်2နာရီနဲ့5မိနစ်နောက်ဆုံး1မိနစ်ကျန်တဲ့အခါကျရင်ဒီဘောက်ကလေးကနေပြီးတော့အနီအောင်ဘာလေးကနေပြီးတော့ဝန်နေဘာလေးပြပေးမှာပေါ့နော်ဝန်နေပြပေးမယ်ပြပြီးတော့သူ့အချိန်ပြည့်လိုက်တဲ့အခါကျလို့ရှိလို့ရှင်ကိုစာမွေးဖြေတာပြီးမပြီးမိကုံးကိုသူကဆွဲသိမ်းသွားမှာပါဆွဲသိမ်းပြီးတော့ကိုဖြေခဲ့တဲ့အထီကိုပဲသူကအမှတ်တွက်ပြီးတော့အောင်လားကြာလားဆုံးဖြတ်ပေးမယ်ပေါ့နော်အဲ့တော့ပြောချင်တာကစာမွေးခဲနဲ့ကိုတကယ်ရောက်နေတဲ့ feeling လိုမျိုးကိုကျွန်တော်ပေးချင်တာပါအဲကြောင့်မလို့ကျွန်တော် timer ကိုထည့်ထားပါတယ်ဒီအချိန်တော်တင်းတိုင်းကိုဖြေရမှာပါအချိန်ကျော်သွားလို့ရှိရင်မရဘူးသူကအချိန်ပြည့်သွားပြီဆိုလို့ရှိရင်ကိုဘယ်နေရာကိုပဲရောက်နေသူကဆွဲသိမ်းလိုက်မှာပါဆွဲသိမ်းပြီးတော့ကိုဖြေတဲ့ဥမာပေါ့ဗျာမိကုံးက10ပုတ်ရှိတယ်ဆိုရင်ကိုက10ပုတ်ပဲပြီးတယ်ဆိုလို့ရှိရင်10ပုတ်စာအတွက်ကိုပဲအမှတ်တွက်ပြီးတော့အောင်လားကြာလားဆုံးဖြတ်ပေးမယ်နောက်ထပ်2ပုတ်အတွက်ကိုသူကအမှတ်လည်းမတွက်သလိုအဖြေမှန်နေလည်းမထွက်ပါဘူးအဲ့ဒါတော့ဒါဟိုပါပေါ့နော်စာမွေးပုံစံတိုင်းပဲသွားမှာပါပြီးနောက်တစ်ခုကကြတော့ဒီမှာကိုယ့်ရဲ့နာမည်ထည့်ဖို့လိုတယ်ပေါ့နော်အဲ့ဒီနာမည်မထည့်ဘဲနဲ့စာမွေးဖြည့်လို့မရပါဘူးဒီမှာကျွန်တော် number 2ကိုဖြည့်ပြမယ်ပေါ့နော်ဒီမှာရွေးပြီဆိုလို့ရှိရင်ဘောက်ကအနီအောင်ပြရတယ်လားဒီမှာရွေးလို့မရအောင်နော်အဲ့အတွက်ဒီမှာနာမည်ထည့်ရမှာပါပဲအဲ့ဒီနာမည်ကကိုယ့်ရဲ့နာမည်အစစ်မှန်ဖြစ်ဖို့လိုပါတယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့နာမည်အစစ်မှန်ဖြစ်မှာဆောနကကိုကအမှန်များသွားတဲ့အချိန်ညာ top 5 list တွေကိုသွားဝင်မယ်ဝင်တဲ့ဥမာကိုကမောင်ဆိုတဲ့နာမည်နဲ့ဖြည့်လိုက်တယ်ပေါ့ဗျာ top 5 list ထဲမှာလည်းပါလာပြီကျွန်တော်တို့ကအချိန်တန်းကြလို့ရှိရင်စုပြီးတော့မယ်စုငွေပြီးတော့မယ်ဆိုတဲ့အချိန်ကြလို့ရှိရင်လူချင်းမင်းတို့ရဲ့တက်တီကပြပေါ့နော်ဥပမာပြောရမယ်ဆိုရင်မှတ်ပုံတင်ပေါ့နော်မှတ်ပုံတင်တောင်းပြီးတော့ကျွန်တော်တို့ကြည့်မှာပါဒီတည်းကဖြည့်ခဲ့တာမောင်ဖြစ်ပြီးတော့မှတ်ပုံတင်ထဲမှာအောင်ဖြစ်တယ်ဆိုရင်ကျွန်တော်တို့အဲ့တူစုငွေမပေးပါဘူးဘာလို့ဆိုတော့ဖြည့်ဆိုခဲ့တဲ့နာမည်နဲ့ပိုင်ရှင်နဲ့လွဲနေလို့ရှိရင်တော့မပေးဘူးပေါ့နော်အဲ့လိုမျိုးနဲ့သွားမှာဖြစ်တဲ့အတွက်ကိုတကယ်ဖြည့်တယ်ဆိုလို့ရှိရင်တော့ဒီထဲမှာနာမည်အစစ်မှန်လေးတော့ထည့်ပေးပါပြီးတော့နာမည်အစစ်မှန်ထည့်လို့လည်းဘာပြဿနာဖြစ်သွားမှာလဲဆိုတော့ဘာပြဿနာမှမဖြစ်ပါဘူးကျွန်တော်တို့ဘက်က 100% တာဝန်ယူပါတယ်ပြီးတော့ top 5 list ထဲမှာလည်းဥပမာပေါ့နော်မောင်လို့ဆိုလို့ရှိရင်လည်းမောင်ဆွဲနာမည်အပြည့်အဝပေါ်မှာမဟုတ်ပါဘူးကျွန်တော်တို့က star လေးခံပြီးတော့ပိတ်ပေးထားပါတယ်ဒါကတော့ဖြည့်စုသူရဲ့ privacy အရာပေါ့နော်ကျွန်တော်တို့ပိတ်ပေးထားတယ်
ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီမှာတော့ test လုပ်တာဖြစ်တဲ့အတွက် test လို့ပဲရေးလိုက်မယ်ပေါ့နော်test လို့ရေးပြီးသွားတဲ့ခါကျလို့ရှိရင်ဒီမှာမေခွန်းလေးစမ်းဖြည့်ကြည့်မယ်ပေါ့နော် number 1ဆိုလို့ရှိရင်ဥပမာ number 3ပေါ့နော်ဒါဥပမာရေးတာပေါ့နော်ကျွန်တော်တော့မြန်လေးရေးသွားမယ်3တွေကြီးပဲရေးသားလိုက်မယ်ဒါဆိုလို့ရှိရင်ကိုဖြည့်ခဲ့တဲ့မေခွန်းတွေရဲ့မေခွန်းလေးတွေပေါ့နော်အကယ်ကိုမဖြည့်ခြင်းနဲ့မရတဲ့မေခွန်းရှိတယ်ဆိုရင်တော့ကြော်သွားလို့ရတယ်မဖြည့်လဲဘာမှမဖြည့်ဘူးပေါ့နော်နံပါတ်8ကိုတော်ပြီကျွန်တော်မဖြေနိုင်တော့ဘူးပေါ့နော်ဒီမှာဆိုလို့ရှိရင်ပြောချင်တာကမင်းကုန်းပုံစံအတိုင်းပဲ pocket တစ်ခါတစ်ပိုင်းရယ် ready တစ်ပိုင်းရယ် listening တစ်ပိုင်းရယ်ဆိုပြီးတော့3ပိုင်းရှိပါတယ်ပေါ့နော်အားဆိုလို့ရှိရင်ကျွန်တော် pocket ပိုင်းမှာအားလေးပဲဖြည့်တော့မယ်ကျွန်တော်မဖြည့်တော့ကြော်ချသွားလိုက်မယ်ပေါ့နော်ဒါအစမ်းပြတာမဟုတ်လို့ပါဒီမှာကြောက်လို့ရှိလို့ရှိရင်ကျောင်းသားဒီတင်းတင်းကျောင်းနေအနေနဲ့လဲပေါ့နော်ကိုယ့်ရဲ့ကျောင်းသားလေးတွေကိုစာမွေးစစ်ချင်တယ်ဆိုရင်တော့စစ်လို့ရပါတယ်ကျောင်းသားတွေအနေနဲ့ဒီမှာလုံးဝ copy ကူးလို့လည်းမရတယ်လို့ translate လုပ်လို့လည်းမရပါဘူးအဲ့ဒီအတွက်ဆရာဆရာမတွေနဲ့ကလေးတွေကိုဖြည့်ခိုင်းတဲ့အခါကျဖုန်းနဲ့ဖြည့်ခိုင်းပြီးတော့စာမွေးစစ်စလို့ကိုလိုက်ပြီးတော့လိုက်ကြည့်ပေးနေတော့ရပြီပေါ့နော်။ဘာလို့လဲဆိုတော့ဒီဟာကြီးကိုကျောင်းသားကဖြည့်ပြီးတော့ဒီစလုံးလေးတွေကို copy ကူးပြီးတော့ translate သွားလုပ်ထားမျိုးတို့ဥမာဒီစာမွေးမိကုန်းစာမျက်နှာကြီးကို translate လုပ်လိုက်ထားမျိုးတို့ဆိုတော့မရတာဖြစ်တဲ့အတွက်သူတို့အနေနဲ့ဒီဂျပန်စာတစ်ခုပဲဖတ်လို့ရမှာပေါ့နော်။အဲဆိုစိတ်ချစာနဲ့ကိုယ့်ရဲ့ကလေးကိုစစ်လို့ရတယ်နောက်တစ်ခုအားသာချက်က အရင်တော့ဒီကျွန်တော်တွေ့ဘူးတယ်ပေါ့နော်ကျွန်တော်တို့ကျောင်းမှာလည်းစစ်ပါတယ်ကလေးတွေကိုစစ်တဲ့အခါကျလို့ရှိရင်အပြေလာစာရဲနဲ့မိကုန်းနဲ့ပြီးပြီးတော့စစ်တယ် listening ဆိုလို့ရှိရင်စာပေါက်ကြီးနဲ့သူတို့ပြီးစစ်တယ်ပေါ့နော်စစ်ပြီးတော့တဲ့အခါကျလို့ရှိရင်အဲ့ကလေးတွေစာမွေးဖြည့်ပြီးတော့တဲ့အခါကျရင်လည်းအမှတ်ကတန်းမထွက်ပြီးနိုင်ဘူးသူတို့ကိုသူတို့ရဲ့အဖြေလာတွေကိုကိုကစစ်ရသေးရလေဘယ်ပုတ်မှန်နေပြီးတော့တဲ့အခါကျလို့ရှိရင်ဒီကလေးတွေဘယ်နှမပြီးမလဲဆိုတဲ့ဟာကိုကိုကတခါအမှတ်တွေပြန်တွက်ပြီးတော့မှဘယ်သူကတော့ဘယ်နှမရတယ်ဆိုပြီးတော့ပြင်ကြီးညားတာအဲ့ဒါဆိုလို့ရှိရင်ဆရာမတွေဒီအတွက်လည်းစစ်ရတဲ့အချိန်ကြာတယ်ပြီးအမှတ်တွေ့ရတဲ့အချိန်ကြီးကြာတယ်ပေါ့နော်ကျွန်တော်တို့ website နဲ့စစ်လိုက်တဲ့အခါကျလို့ရှိရင်မိကုန်းတစ်စုံလုံးစာကိုလည်းစစ်လို့ရတယ်ပြီးတော့အခုဖြည့်လိုက်လို့ရှိရင်အခုအမှတ်တွေလည်းတန်းထွက်ပြီးတယ်ပေါ့နော်အဲ့ဆိုကျောင်းသားဘက်ကပဲကြည့်ကြည့်ဆရာမဘက်ကပဲကြည့်ကြည့်လုံးဝအဆင်ပြေစေတယ်ပေါ့နော်ပြီးတော့ကျွန်တော်လုံးဝ free ပေးထားတာပါကျွန်တော်တို့လုံးဝအခကြီးမယူပါဘူးအခုလည်းမယူနောက်လည်းမယူပါဘူးနော်ဒါကျောင်းသားတွေတူတဲ့ဒါအဓိကတော့ကျွန်တော်တို့တင်နေကြောင်းပေါ့နော်ကျွန်တော်တို့တင်နေကြောင်းကလေးတွေကိုစာစစ်ရတဲ့အခါကြလို့ရှင်ဒီဆီယာမတွေကနေပြီးတော့အမှတ်စစ်ရတဲ့အချိန်ကြာတယ်ပေါ့နော်ကြာတော့ကျွန်တော်တို့ဘက်ကနေပြီးတော့ကျောင်းသားတွေအတန်းပြီးသားလို့ရှိလို့ရှင်အရှင်တွေဘယ်လိုလဲလို့မိလိုက်တဲ့အခါကျရင်ဒီသက်ဆိုင်ရာဆရာဆရာမတွေကနေပြီးတော့အမှတ်စစ်နေတုံးရုံမလို့အမှတ်တွေမတိရသေးဘူးဘာညာလဲဆိုတော့နည်းနည်းအချိန်ကိုဆွဲဆက်နေတယ်လို့ခံစားရတယ်ပေါ့နော်အဲ့ဒီဆီယာမအနေနဲ့ကလည်းဒီဟာကြီးကိုစစ်ဖို့ကြတော့အချိန်မရှိတဲ့အခါကျတော့လေနည်းနည်းလေးကတိကောက်နိုင်တာပေါ့လေအဲ့နဲ့စဉ်းစားမိတော့တာပေါ့နော်ငါတို့မှာဒီလို system တစ်ခုရှိနေတဲ့အခါကျရင်ကျောင်းသားတွေကိုတစ်ခါတန်းဖြည့်ပြီးတော့တန်းအမှတ်ထွက်လိုက်တယ်ဆိုလို့ရှိရင်ကျောင်းသားအတွက်လည်းအဆင်ပြေမယ်ပြီးရင်ဆရာဆရာမအတွက်လည်းအဆင်ပြေမယ်ငါတို့တည်ကျင်တဲ့သူအတွက်လည်းပို့ပြီးတော့ပြေမယ်ဆိုပြီးတော့ဒီ process ကိုလုပ်လိုက်တာပေါ့နော်အဲ့ဒါဒါလုတ်လိုက်ပြီးတဲ့နောက်ပိုင်းမှာကြတော့ကျွန်တော်တို့ကျောင်းသားတွေကြီးပဲလည်းမသုံးမဲ့နဲ့ကဲရှင်းနေရလို့အကုန်သုံးညနေသူသုံးဆိုပြီးကျွန်တော်တို့လို free ဖွင့်ပြလိုက်တာပေါ့နော်အဲဆိုသုံးဆက်သူတွေအနေနဲ့လည်းအဆင်ပြေမယ်လို့ထင်ပါတယ်အကယ်၍အဆင်မပြေတာတစ်ခုခုအကြံပြုရချင်တာပဲဖြစ်ဖြစ်ကျွန်တော်တို့ဆွမ်းကဘောက်ကနေပြီးတော့အာမနာတယ်ပြောလို့ရပါတယ်လူချင်းမင်းတို့ပြောတဲ့အချိန်ညမှသာလျှင်ကျွန်တော်တို့ကဘယ်မိကုန်းလေးကတော့မှားနေတယ်ဘယ်နေရာတော့စလုံးပေါင်းမှားနေတယ်ပြီးရင်ဒီမိကုန်းလေးကိုဘယ်လိုလုပ်ပြီးရင်ကောင်းမှာပဲ website မှာဗာလေးထပ်ထည့်ပြီးရင်ကောင်းမှာပဲလို့အကြံလေးပြုမှသာလျှင်ကျွန်တော်တို့ကပို့ပြီးတော့တိုးတက်မှုရှိပြီးတော့ဒါပိုကောင်းတဲ့အရာတစ်ခုဖန်တီးလို့ရတော့မှာပေါ့လေသုံးဆွဲသူရောကျွန်တော်တို့လုပ်ပြီးတဲ့သူရောနှုံးနှစ်ဖက်ကောင်းမဲ့အရာမျိုးလေးဆိုလို့ရှိရင်ကျွန်တော်တို့အကြံပေးကူညီပေးပါအောင်လို့တောင်းဆိုပေးရစီပေါ့နော်။ကဲအဲ့ဆိုကျွန်တော်တို့က pocket ပိုင်းပြီးသွားပြီပေါ့နော်။အဲ့ဆိုကျွန်တော်က next ကိုနှိပ်မယ်။အဲ့ဆို ready ပိုင်းကိုရောက်သွားပြီပေါ့နော်။ရောက်သွားတော့ကျွန်တော်ဒီမှာဒီ book ကိုဖြည့်မယ်။ဖြည့်မယ်။နောက်ကြောင်းပြန်လို့ရလားဆိုတော့လေနောက်ကြောင်းပြန်လို့ရတယ်နော်။ပြန်လိုက်တဲ့အခါကျလို့ရှိရင်ဒီမှာဖြည့်ထားတဲ့အဖြေတွေကပျောက်သွားလားဆိုတော့မပျောက်ပါဘူး။ဥပမာဒီ ready ပိုင်းက number 1မှာ3ကိုဖြည့်ခဲ့တယ်ပေါ့ဗျာ။အဲ့တော့ကျွန်တော်အောက်ကိုခဏဆွဲချလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကဆွမ်းကအရှိပိုင်းကိုပြန်သွားတယ်ဆိုလို့ရှိရင်လေဒီမှာသူဖြည့်ခဲ့တဲ့အဖြေတွေရှိရပေါ့နော်အဲ့တော့ဒီဆွမ်းက ready ပိုင်းကိုပြန်သွားပြီဆို next ကိုနှိပ်လိုက်ဆွမ်းကဖြည့်ခဲ့တဲ့ number 1 3ပျောက်မသွားအောင်နော်ပြောချင်တာအချိန်ဒီမှာအချိန်မီနေသေးတယ်ကိုကအဖြေတွေပြန်စစ်ချင်တယ်ဆိုလို့ရှိရင် next ကိုနှိပ်ပြီးတော့သွားစစ်လို့ရတယ်ဆိုတဲ့ဟာလေးကိုကျွန်တော်ပြောချင်တာပေါ့နော်ဒီမှာဖြည့်တယ်ပေါ့နော်ထားလိုက်တော့ကျွန်တော်ကတော့ကြော်တော့မယ်ဒီမှာအစမ်းပြတာဆိုတော့လေဒီမှာ ready ဆိုလို့ရှိရင်လည်းလုံးဝ copy ကူးလို့မရဘူး reading ကိုဖတ်မယ်ပြီးရင်သူနဲ့သက်ဆိုင်ရာအဖြေတွေဖြေမယ်ပေါ့နော်အဲ့လိုမျိုးအသေးစိတ်ကလေးလုပ်ပေးထားပါတယ်အဆင်မပြေတာရှိရင်လည်းကျွန်တော်တို့ကိုပြောပြပါကျွန်တော်တို့ပြင်ပြောင်းလဲပေးပါမယ်ပေါ့နော်ဒါကတော့ပထမဆုံးချပြပေးတဲ့ဟာမျိုးလေးဆိုတော့လေကျွန်တော်တို့လည်းတခုတော့အမားလေးတော့ရှိမယ်လို့တော့ထင်ပါတယ်အဲ့ဒီအတွက်ကိုလည်းနည်းနည်းထူးထူးကြိုးဆိုပါတယ်ကျွန်တော်တို့အကြံပြုပေးမယ်သူကိုလေ
ဒီမှာဆိုလို့ရှိရင်ဒါ ready ပေါ့နော်ပြီးသွားပြီ ready ပြီးတဲ့အခါကျတော့နောက်ဆုံးမှာ listening ပေါ့နော် listening ဆိုတော့ next ကိုနှိပ်မယ်နှိပ်တဲ့အခါကျရင်ဒီမှာ audio နားထောင်ပြီးတော့မိကုန်းမြောက်ဖြေပါဆိုတဲ့ title ကြီးပြီးထားရပေါ့နော်အဲဆိုတော့ဒီအတန်ဖိုင်ဒီတစ်ခုလုံးကြီးကဒီ listening မိကုန်းအကုန်လုံးစာအတွက်ပေါ့နော်အဲဆိုကျွန်တော်တို့ကဖြည့်ဖွင့်မယ်ပေါ့နော်တချို့ကလေးတွေက listening ကဖွင့်လို့မရဘူးဆိုတော့သူက internet line မကောင်းတဲ့နေရာရောက်နေလို့ပေါ့နော်သူက internet line ကောင်းမှဖွင့်လို့ရမယ် internet line ကောင်းမှုဆိုတာကလည်းဟိုလိုမျိုးအရင်ထူးထူးကျွမ်းကျွမ်းကောင်းနေဖို့ပြောရမဟုတ်ပုံမှန် internet အရှင်တွေဆိုရင်ရနေပြီပေါ့နော်ကျွန်တော်တို့ဒီ pattern လေးကိုဖွင့်လိုက်မယ်ဖွင့်လိုက်ပြီဆိုလို့ရှိရင်ဒီမှာ second လေးပေါ်လာခဏစောင့်မယ်နော်အဲဆိုရပြီこれから音を聞いてください。အဲ့လိုမျိုးလေးနားထောင်ပြီးတော့ဒီမှာ number 1မှာဆိုလို့ရှိရင်音がよく聞こえないときは手を挙げてください。အဲ့ဆိုကျွန်တော်ခဏပြင်လိုက်မယ်နော်နည်းနည်းနားကြည့်လို့အဲ့ဆိုဒီမှာ number 3ကဘယ်လောက်လဲ number 4ကဘယ်လောက်လဲပုံလေးကြည့်ရမယ်ဆိုတဲ့ဟာလဲပုံလေးတစ်ခါရေးထည့်ပြီးသားပဲနော်စာမွေးမိကုန်းပုံစံပဲလုပ်ပြီးထားတယ်ပေါ့နော်ဒါကတော့လေ့ကျင့်လို့ရဖို့အတွက်ကိုကျွန်တော်လုပ်ပြီးထားတာပေါ့နော်ဖြည့်တယ်ဟိုးနောက်ဆုံးအထိဖြည့်တယ်ပေါ့ဗျာကျွန်တော်ကတော့ကြော်ချလိုက်တော့မယ်ဖြည့်တယ်ပေါ့နော်ဖြည့်ပြီးတဲ့အခါကျတော့ကျွန်တော်တို့ကအချိန်စိသွားတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကနံပါတ်ခွန်မှာပဲဖြည့်ရသေးတယ်နံပါတ်8မဖြည့်ရသေးဘူးဆိုလဲအချိန်စိသွားရင်သူကauto ပိတ်သွားရောနံပါတ်ခွန်အထိပဲအမှတ်တွက်မှာကိုဖြည့်ခဲ့တဲ့ဟာတွေအတွက်ကိုပဲသူကအမှတ်တွက်ပေးမှာပေါ့နော်အချိန်ပြည့်သွားရင်လည်းလေကိုကအချိန်မပြည့်သေးဘူးမှာအချိန်ကအခုလိုမျိုးပေါ့နော်ပိုနေတယ်ကိုကမိကုန်းဖြည့်လို့ပြီးပြီဆိုလို့ရှိရင်လည်းရမယ်စစ်စီရန်ဆိုတဲ့ဟာကိုနှိပ်လိုက်ပေါ့နော်နှိပ်လိုက်တဲ့အခါကျတော့ဒီ page ကိုရောက်သွားတယ်ဒီမှာဆို8စက္ကန့်စောင့်ရတယ်ပေါ့နော်5 4 3ဒီရောက်ကဟာကျတော့ကြွညာနော်မဆိုင်ဘူးနော်ဒီမှာရမယ်ကြည့်ရဆိုရယ် pattern လေးလင်းသွားပြီတွေ့လားဒီမှာအစင်းသင်းဖြစ်ပြီဆိုလို့ရှိရင်ဒီ pattern လေးကလင်းသွားတယ်အဲဒါဆိုကျွန်တော်အမှတ်ကလေးကိုကြည့်လိုက်မယ်ပေါ့နော်ရမယ်ကြည့်ရဆိုတဲ့ဟာလေးကိုနှိပ်လိုက်ဒါဆိုလို့ရှိရင်ဒီလို your exam result ဆိုပြီးတော့ဒီလို box ကလေးကြာလာရော box ကလေးကြာလာတဲ့အခါကျတော့စိတ်မကောင်းပါဘူးတဲ့ထက်လေးကြည့်ပြီးတော့ပြန်ဖြည့်ကြည့်ပေါ့နော် fail ဖြစ်သွားတယ်စာမွေးဒီမှာအမှတ်180မှာကျွန်တော်အမှတ်က18မှတ်ပဲရပါတယ်ဒီမှာဒါကM5 ရယ် M4 ရယ်ဆိုလို့ရှိရင်တော့ vocal နဲ့ reading ကိုပေါင်းပြီးတော့120လို့ပြပေးရပေါ့နော် M3 ရယ် M2 ရယ် M1 ရယ်ဆိုလို့ရှိရင်တော့ vocal 60 တက်တက် reading 60 တက်တက် listening 60 တက်တက်ဆိုပြီးတော့ဒီလိုဘားလေးသုံးမှုပြပေးတယ်ဒါ M4 နဲ့ M5 မှာကျတော့သူကပေါင်းပြပေးရဲ့ system မလို့ကျွန်တော်ပေါင်းပြပေးတယ်ပေါ့နော်ပေါင်းပြပေးတာပုံမှန်ဆိုလဲပေါင်းပြပေးတယ်ပေါ့နော်တကယ်စာမွေးကြီးတွေဆိုလဲလေ M5 နဲ့ M4 ဆိုလို့ရှိရင် vocal နဲ့ reading ဘိုင်းကိုပေါင်းပြတယ်120ကို listening ကိုတက်တက်ခွဲပြတယ် M2 M3 N1 ဆိုလို့ရှိရင်တော့သူကvocal တက်တက် reading တက်တက် listening တက်တက်ဆိုပြီးတော့ခွဲတယ်ပေါ့နော်ကျွန်တော်စာမွေး system ကြီးအကုန်တိုင်းပဲလုပ်ပြီးထားပါတယ်ဒီမှာဆိုလို့ရှိရင် reading နဲ့ဒီ vocal အပိုင်းမှာtotal ပေါင်း2ပိုင်းပေါင်း120ရမှာကိုကျွန်တော်6မှတ်ပဲရတယ်ပေါ့နော်ပြီးရင် listening မှာじゃ60မှတ်ကို6မှတ်ပဲရတယ်ပြီးတော့နောက်တစ်ခုကရှိသေးတယ်ကျွန်တော်ရဲ့ system soundware system အတိုင်းပဲသွားတာဘာဖြစ်လို့လဲဆိုတော့ဒီမှာ120ရတယ်ပေါ့နော်တပိုင်းကိုကျွန်တော်တို့ကအောင်မှတ်က19မှတ်ရှိရတယ်ပေါ့နော်ဥပမာ vocal ပိုင်းမှာ19မှတ် reading ပိုင်းမှာ19မှတ်ရှိရတယ်ပေါ့နော်ဥပမာပြောချင်တာကဒီ vocal နဲ့ reading ပိုင်းက120ကိုကျွန်တော်တို့အမှတ်120အပြည့်ရတယ်ဆိုရင်တော့ listening မှာ18မှတ်ပဲရတယ်ဆိုရင်လုံးဝကျပါတယ်။ဘာဖြစ်လို့လဲဆိုတော့ listening ရဲ့အောင်မှတ်က19မှတ်ဖြစ်ရမှာမလို့ကျလာပါ။အဲ့ဒါကိုပြောချင်တာပေါ့နော်။တပိုင်းပိုင်းမှာဒီတပိုင်းချင်းစီရဲ့အောင်မှတ်မရရင်လည်းကျပါတယ်။တကယ်စာမေးပွဲကြီးပုံစံအတိုင်းပဲပေါ့နော်။စာမေးပွဲမှာတပိုင်းချင်းအောင်မှတ်မရလို့ကျတယ်ဆိုရင်လည်းကျွန်တော် system မှာလည်းကျမှာပါ။အဲ့အတွက်ကျွန်တော်ပြောချင်တာကကျွန်တော် system ကအခုလုပ်ပေးတဲ့ system ပေါ့နော်။စာမွေးကန်းထဲမှာတကယ်ဖြည့်နေရတဲ့ feeling တိုင်းဖြစ်အောင်ကျွန်တော်လုပ်ပေးထားတယ် listening ကိုလည်း listening လို့ဖြစ်အောင်ပြီးတော့ SCR ready ဆိုလဲ ready vocal ဆိုလဲ vocal မိကုန်းတစ်စုံစာလုံးဝတူညီအောင်ပြီးရင် timer အချိန်နည်းရပါစားအသေးစိတ်ကလေးထည့်ပြီးတော့လုပ်ပေးထားတယ်ပေါ့နော်အဲဆိုကျွန်တော်ဒီပေါက်ကြပြီးတော့တဲ့ခါကျရင်ကိုဖြည့်ခဲ့တဲ့အဖြေထဲမှာဘယ်အဖြေမှဘယ်အဖြေကမှန်ပြီးတော့ဘယ်အဖြေကမှားလဲလို့သိချင်တဲ့ခါကျထိတ်ဆုံးတို့ဆိုတဲ့ clock လေးကိုနှိပ်လိုက်အဲဆိုဟုတ်မိကုန်းရဲ့ဟုတ်ထိတ်ဆုံးပြင်ရောက်သွားပြီအဲဆို number 1ဆိုလို့ရှိရင်ကျွန်တော်မှန်တယ် number 3ဒါဆိုလို့ရှိရင်စိမ့်အောင်လေးမလို့မှန်တယ်ပေါ့နော်number 2မှာဆိုလို့ရှိရင်ကျွန်တော်မှားတယ် number 3ကိုရေးခဲ့တယ်ဒါပေမဲ့သူ့ရဲ့အဖြေမှန်ကကြတော့number 2ဖြစ်နေရပေါ့နော်ဒါဆိုလို့ရှိရင်ဒီမိကုန်းလေးမှာ error ရှိနေရပေါ့နော်တကယ်တော့2 or 3ဟောအဖြေက2နေတယ်ဟုတ်ပြီကြောက်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ error တွေ့ပြီပေါ့နော်ကျွန်တော်ရှင်းပြင်လိုက်ပါမယ်2013 B မှာမှားနေရပါတော့ခဏလေးပါကျွန်တော်တစ်ခါတက်မှလိုက်ပါမယ်2013 B and 4မိကုန်းနံပါတ်ကဘယ်လောက်လဲဆိုတော့ vocal ကနံပါတ်2မှာမှားနေရပါတော့ကဲဟုတ်ပြီအဲ့ဆိုနောက်ပိုင်းဒီလိုမျိုးအမှားလေးတွေနဲ့ကျွန်တော်တို့လာပြောပါအောင်ပေါ့နော်ကျွန်တော်တို့ဘက်ကအမှားမပါအောင်တော့တေချာလေးတော့စစ်တယ်ဒါပေမဲ့ခုလိုကြိုကြားပါသွားတဲ့ဟာမျိုးလေးဆိုsorry မမအောင်ဒီမှာပေးထားတဲ့ဟာနဲ့ဟိုဟာနဲ့လုံးဝမမအောင်ပေါ့နော်
အဲ့ဒါကျွန်တော်မှန်ပါတယ် sorry အဲ့တော့ဒီမှာသူ့ရဲ့အပြင်မှန်က number 3 sorry number 2กว่าဒါပေမဲ့ကျွန်တော်တို့က number 3ကိုရွေးခဲ့တာဖြစ်တဲ့အတွက်မှားသွားတာပေါ့နော်number 3မှာလည်းအဲ့လိုပဲသူ့ရဲ့အပြင်မှန် number 2ကိုကျွန်တော်က3ရေးခဲ့လို့မှားသွားတာပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီရဲ့အပြင်မှန်ကဒီပုတ်တွေရဲ့အပြင်မှန်ကဘာလဲဆိုလို့ရှိရင်အစိမ်းရောင်လေးနဲ့ပြထားတဲ့ဘားလေးတွေကအမှန်ဆုံးပေါ့နော်အကယ်မဖြေခဲ့တဲ့မိကုန်းတွေဆိုလို့ရှိရင်ဒီလို plain လိုက်ကြည့်တော့အမှန်လည်းမတွေ့ဘူးအမှန်ကိုလည်းမပြဘူးပေါ့နော်အဲ့လိုမျိုးပဲရှိနေမှာပါအဲ့ဒါကျွန်တော်ခဏဆွဲချလိုက်မယ်ပေါ့နော်ဆွဲချလိုက်ပြီးတော့ဒီမှာနောက်ထပ်မိကုန်းများသွားမယ်ဆိုတဲ့ခလုတ်ကိုနှိပ်လိုက်တယ်ဆိုရင်ဆွမ်းငါကွာကျွန်တော် N4 ဖြည့်တာမလားအဲ့ဆိုနောက်ထပ်မိကုန်းဆိုလို့ရှိရင် N4 section ကိုပဲပြန်အောင်သွားပါဟိုမှာကျွန်တော်နှိပ်လိုက်မယ်ဒါဆိုလို့ရှိရင် N4 တွေကမိကုန်းတစ်ခုကိုပြန်ဖြည့်ဦးမလားဆိုပြီးတော့ပြပေးတာပေါ့နော်အဲ့ဆိုတော့ကျွန်တော်တို့က home page ကိုပြန်သွားလိုက်မယ်ပေါ့နော် home page okay home page ကိုပြန်ရောက်ပြီးမှာနော် home page ရောက်တဲ့ခါကျဆွမ်းကကျွန်တော်ဗာပြောချင်တာလဲဆိုတော့ခန်းကြီးပေါ့နော်ခန်းကြီးကဘယ်လိုလေ့လာလို့ရလဲဆိုတော့ဆွမ်းကကျွန်တော်တို့ N4 ထဲမှာ2013 B ကိုလေ့လာခဲ့တာမလားဒါဆိုလို့ရှိရင်ဒီမှာ N4 2013 B ပေါ့နော်ဒီမှာနောက်ထပ်လည်းရှိကြသေးရပေါ့နော်ခန်းကြီး N4 practice test 2013 B ဆွမ်းကကိုဖြီလာခဲ့တဲ့မိကုန်းနဲ့ကွက်တီပဲဟုတ်တော့အဲ့ဆိုအဲ့နေရာလေးကိုနှိပ်လိုက်အဲ့ဆိုလို့ရှိရင်ခန်းကြီးဖတ်ဖို့အတွက်8စက္ကန့်စာဒါကြော်ညာပေါ့နော်ဒီရောက်ကဟာလေးလင်းလာမှာပါခဏလေးစောင့်မယ်နော်โอเคအဲ့ဒါဆိုအစင်းသင်းဖြစ်ပြီဆိုဒီမှာ fat မြင်လေးပေါ်ပြီအဲ့ဒါလေးကိုကျွန်တော်နှိပ်မယ်နှိပ်တဲ့အခါကျလို့ရှိရင်ဒီမှာသူကပြပေးထားရပါတော့ pocket section ကခန်းကြီးဆိုလို့ရှိရင်ဒီမှာသူ့ရဲ့ခန်းကြီးနာမည်ကဒါပြီးရင်သူ့ရဲ့အဖြေကလက်ချောင်းဒီမှာဆိုလို့ရှိရင်စာကြောင်းတစ်ကြောင်းစီပါတယ်ဂျပန်လို့တစ်ကြောင်းမြန်မာလို့တစ်ကြောင်းတခြားလေးရှင်းပြပေးထားရပါတော့အဲ့ဒီအတွက်ကိုဖြီးလိုက်တဲ့မိကုန်းမှာပါတဲ့ခန်းကြီးတွေကိုကိုကလေ့ကျင့်ကျင်နေဆိုရင်လည်းဒီကျွန်တော်တို့ရဲ့ခန်းကြီးကတ်ထဲမှာလာပြီးတော့သက်ဆိုင်ရာမိကုန်းရဲ့ခန်းကြီးတွေကိုလာပြီးတော့လေ့လာလို့ရသေးတယ်ကျွန်တော်အခန်းကြီးတွေဒီထည့်ပေးထားရပေါ့နော်ဒီမှာဆိုလို့ရှိရင်ဒါ reading section ကအခန်းကြီးပေါ့နော် reading ဘိုင်းမှာပါတဲ့အခန်းကြီးတွေကဒါတွေဖြစ်ပါတယ်ပေါ့နော်ပြီးရင် listening မှာပါတဲ့အခန်းကြီးတွေပါအောင်မယ်ထင်တယ်ပေါ့နော်ဟုတ်တယ်ဒီမှာ passage နဲ့listening မှာမဟုတ် passage နဲ့ဒီစာပိုက်တွေထဲမှာပါတယ်ပေါ့နော်ခန်းကြီးတွေပေါ့နော်ဒီမှာဆိုလို့ရှိရင်ခန်းကြီးလေးတွေကိုကျွန်တော်အသေးစိတ်ကလေးရေးပြီးထားရပေါ့နော်ဒါကတော့ကျွန်တော်တို့ရဲ့ website ထဲမှာပါတဲ့အချက်လက်ကလေးတွေပါပြီးတော့ website တွေကိုဝင်လာတဲ့ခါကျဘယ်လိုသုံးစွဲရမလဲဆိုတဲ့လမ်းညွှန်လေးကိုဒီဗီဒီယိုကနေအသေးစိတ်ကလေးပြောချင်လို့ဗီဒီယိုလုပ်လိုက်တာပါအဲ့ဒါဒီဗီဒီယိုကြည့်ရှုပြီးတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်ဆွမ်းကကျွန်တော်ပြောရင်နော်ဒီကတ်ထဲမှာနော်ဒီကတ်ထဲမှာ top 5 list ထဲမှာပါတဲ့သူတွေကိုစုပေးမှာပါ9လပိုင်းတစ်ချိန်နဲ့12လပိုင်းတစ်ချိန်ပေါ့နော်ဘယ်အချိန်ကစပြီးတော့ပေးမလဲဆိုတာကျွန်တော်တို့ရဲ့ Facebook page မှာကြေညာပေးပါမယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်